ဒီတချင်းလေးကတော့သူ့ဖေဆုံးတာတနည်းပြအမှတ်တရအနေနဲ့ဆိုထားတဲ့တချင်းလေးပါဆိုပြီးကျွန်တော်လာဖို့ပေးထားတာတေးရပရတေးဆိုကိုရှမ်းတချင်းနာမည်ကတော့ခွတ်လွတ်ပါအဖေဆိုပြီးအမည်ရပါတယ်အဲ့တော့ကျွန်တော်တို့နားဆင်ခံစားကြည့်အောင်ဗျလာစကောနေပင်မနေတိုင်းလဲရှောင်နေပင်မဲကောင်းကင်ကိုမောကြည့်ဖို့မင်းနေခဲ့တယ်အိမ်မဆိုမြဲတမ်းကွယ်မေကိုသာချွဲလို့ရဲ့ဖေကိုလေးမေလို့နေတယ်တွေကိုတခုချင်းတွက်ကြည့်နေပေမဲ့ဖေကိုလေးမေ့ကြည့်ဖို့ခက်နေခဲ့တယ်ဒီတော့တွေ့လေခွေရင်မနောင်နာတို့ရဲ့ဖေးသားတောင်းမှန်နေမောပဲစွာလောကလေးဖေးရှောင်းခဲ့ပြီမဲ့မောပန်းတို့ပြုံးပန်းစင်နိုင်ခဲ့တော်တော်ဆိုမြဲတဲ့ပေသေးရှိပေမဲ့ဖေးတော်တာတာဝင်မဲ့ခွင်လပါဖေးတော်လေးမချတော့ပါဖေးအိမ်ပြန်ကြီးဖေးစကားလေးမချနိုင်တော့ဘူးဖေးချီကလေးလည်းမချရကြအိမ်နဲ့ရလေးထမရေလို့ကျွေးနေလေးများဖေးရဲ့သားမရတာချမ်းလောကကိုကြောက်ခိုင်းငါသွားခဲ့ပေမဲ့မလုံးသားကသိလာတဲ့သူပဲတာကြည့်မတော့သာတီးပေမဲ့ဒါတယောက်ရဲ့တာဝန်ကျွန်တော်မကြည့်ခဲ့ခွင်လို့ပါပေတွေ့ရင်စွမ်းမြဲရင်ဝေမောပန်းစွာလောကလေးဖေးရှောင်းခဲ့ပေမဲ့မောပန်းတို့ပြုံးမှန်းစင်နိုင်ခဲ့တော်တော်ဆိုမြဲပေသေးရှိပေမဲ့ဖေးတော်တာဝင်မဲ့ခွင်လပါဖေးတော်လေးမချတော့ပါဖေးခွင်လပါဖေးတွေ့ရင်လွမ်းမြဲရင်ဝေဒါပဲဗျကျွန်တော်မိဘတွေကျွန်တော်တို့ဆိုလို့ရှိရင်အမြဲတမ်းအသင့်ရှိတယ်ဗျသူတို့ဆိုလို့ရှိရင်ကျွန်တော်တို့အသင့်ရှိမနေခဲ့ဘူးပေါ့ဗျာအားလုံးပဲခံစားမိမယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့အားလုံးပဲအဆုံးထိကျေးဇူးများတင်ပါတယ်နောက်ဗီဒီယိုမှာကျွန်တော်ပြန်တွေ့ပါမယ်ဗျအားလုံးပဲအဆင်ပြေကြပါစေဗျ